အနေကြီးတယ်ပြီးရင်ရိုးတယ်အာအငြင်းမ်းပြုံးနေတယ်ပြီးရင်ချစ်ဖို့ကောင်းတယ်စကားလည်းနှားထောင်တယ်ဟုတ်အာမိမိကိုအနုပညာလောကမှာတကယ်ကိုအယံကိုပေါ့နော်ထွန်းလင်းတောက်ပါတဲ့ကျယ်လေးတစ်လုံးဖြစ်ပါစေလို့ဆုတောင်းပေးပါတယ်မိမိနဲ့ပတ်သက်တဲ့ပေါ့နော်ဟိုအနုပညာလှူရှားမှုတွေရောပြီးတော့သူ့ရဲ့ fashion နဲ့ပတ်သက်တဲ့အပိုင်းတွေရောကျွန်တော်တို့သူ့အကူအညီလိုတဲ့အခါတိုင်းမှာကူညီပေးဖြစ်ပါတယ်အဲဒီနေ့မှလည်းသူ့ရဲ့ makeup ပြင်ဆင်မှုတွေ aroma တွေပြင်ပေးထားတာပေါ့နော်ဘာဖြစ်လို့သူ့ကိုကျွန်တော်တို့ကူညီပေးဖြစ်လဲဆိုတော့သူကဟိုးရင်ထဲကလည်းသူစူးစမ်းတဲ့ကာလမှာတော့ဒီလိုပုံစံမျိုးဒီလိုစိတ်ထားမျိုးပဲအခုအောင်မြင်လာပြီးပရိသတ်တွေအရန်ချစ်ကြတဲ့ဒါရေပန်းစားလူကြိုက်များအချိန်ရောက်လာတဲ့အခါမှာလည်းသူကအရင်လိုပဲဟိုပြောင်းလဲသွားခြင်းမရှိတာကိုသူ့ကိုကျွန်တော်အဲ့ဒါလေးကိုချစ်တာပေါ့နော်ချို့ဆိုရင်အရင်အောင်မြင်လာတဲ့အခါမှာအရင်လိုမျိုးမဟုတ်တော့ဆက်ဆံရေးနဲ့စပြောင်းလဲသွားပေါ့မိမိကလိုမျိုးမရှိဘူးပရိသတ်တွေအခုချိန်မှာအမြိုင်ဆိုတဲ့ character နဲ့အရင်ကိုအားပေးတဲ့သူအခုအောင်မြင်လာပြီမဲ့လေအရင်တော့ကမိမိရဲ့ဆက်ဆံရေးကအခုချိန်ထိပဲသူမပြောင်းလဲအတွက်ပို့ပြီးတော့သူ့ကိုပေါ့နော်ကျွန်တော်ကသဘောကျတယ်အဲ့တော့ကြောင့်မလို့မိမိရဲ့ဒီအနုပညာလှူရှားမှုမှာဘယ်အပိုင်းပဲဖြစ်ဖြစ်လိုအပ်လာကျွန်တော် aroma အမြဲတမ်းကူညီပေးဖြစ်ပါတယ်အာပရိသတ်ချစ်တဲ့ကျွန်တော်ချစ်ရတဲ့ညီမလေးမိမိဒီထက်မကပုံမူပြီးတော့ပရိသတ်တွေရဲ့နှုတ်ဖျားမှာရင်ဘတ်ထဲမှာပေါ့နော်ရေပန်းစားပြီးတော့အသေးကြော်အသေးဆွဲလေးဖြစ်ပါစေလို့ဆုတောင်းပေးပါတယ်ဒီနေ့ကျတော့ဒါအစတွေကလည်းပြောထားပြီးတာပေါ့နော်အလူလေးလှုပ်ချင်တယ်ဒါပေမဲ့ရက်ကတဲ့အချိန်မှာရက်ကတောင်းထားတယ်ဒါပေမဲ့ဒီကြောင်းလေးမှာကျတော့ရက်ကဒီနေ့30ရက်နေ့ပဲရတယ်ပေါ့နော်နောက်လာလည်းမကူးချင်ဘူးဆိုတော့ဒီ30ရက်နေ့ကိုအဆင်ပြေအောင်မယ်ဒီကလူကြီးရနေညှိပြီးတော့လှုပ်ဖြစ်ခဲ့တယ်ပေါ့ဟုတ်လူရရဲ့အကြောင်းအရအဓိကတော့ Star Wars အမတ်တရားလေးဖြစ်သွားအောင်ပေါ့ပြီးတော့ဟိုမိတ်ဆွေနဲ့လည်းတွေ့ချင်တယ်ပြီးတော့ဒီမှာဆိုလို့ရှိရင်လည်းမမီအမြဲတမ်းအမတ်တရားလေးရှိရပါတော့ဒီမှာမွေးနေ့တွေရောပြင်ပြားရိုင်တော့ကအမြဲရဲ့မွေးနေ့လည်းဒီမှာပဲဆိုတော့အမတ်တရားအနေနဲ့ပို့ပြီးတော့အမတ်တရားဖြစ်သွားအောင်လုပ်ဖြစ်တယ်ပေါ့ဟုတ်လူရာပထမဆုံးမဟုတ်တဲ့အတွက်တော့ခန္ဓာချက်ကတိတ်မကွာချားပေါ့အများရန်လည်းဒီကိုလာပြီးလူနေကြပေါ့တခြားနေရာမှာကြီးလည်းကြုံဝင်ကြုံတယ်လို့လူပြစ်တယ်ပေါ့တကူတကကြီးအရင်ဟိုကိုယ်လည်းအရင်ချမ်းသာလူမဟုတ်တော့တတ်နိုင်တဲ့လောက်ကလေးတော့မိမိဘက်ကလူပြစ်ပါတယ်ဟုတ်လူပြစ်တာကျတော့ဒီမှာဒီကကျောင်းကပေါ့နော်ဦးလေးကြီးကလမ်းမြော် congratulation လုပ်တယ်လုပ်တဲ့အခါကျတော့အော်ဒီမှာလဲဟိုလူဖို့အစီအစဉ်ကတော့ရှိပြီးသားဒါပေမဲ့ကျောင်းရွေးနေတဲ့အချိန်မှာ congratulation လမ်းလုပ်တာနဲ့မမီဆိုတာထက်မမီမအကုန်ချိတ်ပြီးတော့လုပ်ဖြစ်သွားတာဟုတ်